အားလုံးပဲမင်္ဂလာပါရှင်ကျွန်မအခုဖတ်ပြမှာကတော့စာရေးဆရာကြီးရဝေထွန်းရေးသားထားတဲ့တမီးချေဆိုတဲ့ဝတ္ထုကိုအပိုင်းများခွဲ၍တင်ဆက်လာသည်မှာယခုအပိုင်း6ပဲဖြစ်ပါတယ်နားဆင်ကြည့်ကြပါနော်အခန်း7ခွဲခွာခြင်းဂဏီတာမနောဟရဒေဝီသူပလက်ချမီခေါ်ဓမ္မဝရီမာဂရီမာရဝီစသောပြိုရွယ်နုနယ်သူကလေး3ဦးကသီလရှင်ဘဝဖြင့်ပင်ခါတိုင်းကဲသို့ဗုဒ္ဓစာပေများတင်ကြားခြင်းမြန်မာစကားဟိန္ဒူစတန်နီစကားတင်ကြားခြင်းနှင့်ဝေယဝစ္စများကိုပြုလုပ်ခြင်းတို့ဖြင့်နိုင်ငံကူးလက်မှတ်ကိုမျှော်ငံ့နေနေရာနောက်ထပ်2လခန့်ကြာမြင့်ခဲ့ပြန်လေသည်ထိုအခါတွင်ကအသက်ငယ်အရွယ်မမီသဖြင့်ဘယ်နည်းနည်းမှလက်မှတ်ထုတ်မပေးနိုင်ဟုသောလုံးဝမျှော်လင့်ချက်ကင်းမဲ့သည့်သတင်းစကားကိုကြားရသဖြင့်ဝမ်းနည်း၍မဆုံးတော့ချီသို့သောဖုန်းတော်ကြီးဥဒမဝုရကဇွဲကြီးလှပေသည်ဒီမှာမရရင်တို့ကလကတားကိုသွားကြမယ်ဟိုကြားမှကောင်းစစ်ဝင်နဲ့တွေ့ဆုံပြီးတော့ဖြစ်တယ်လို့ရအောင်စ조사ကြတာပေါ့စိတ်မလျှော့ချနဲ့နောက်အပတ်ကလကတားသွားနိုင်အောင်အစဉ်တင်သာလှုပ်ထားကြဟုမိန့်ကြားသဖြင့်3ဦးစလုံးပင်ကလကတားသို့သွားကြရန်ကြိုတင်စီစဉ်ထားကြသည်ကလကတားသွားရဲ့နီးလာသောနေ့တစ်နေ့တွင်မမျှော်လင့်ပဲနီပေါ်ပြီးလာလီတပူရပါတန်မှ၎င်းတို့3ဦးစလုံးအားပြန်ခေါ်ရန်မနောဟရဒေဝီ၏မိခင်ကြီးဒေါ်လက်ချမီမာယာနှင့်ဂနေတာတို့မိဘများလွတ်လိုက်သောဘတ်ခနိချနာခေါ်ဆွေမျိုးတော်ယောက်ျားပေါ်တူရောက်၍လာတော့ရာဂနေတာတို့3ဦးမှခဲလီသည်။တဲရီကြဖြစ်ရတော့၏တော်လက်မီမာယာကဖုန်းတော်ကြီးများအားတမီးနှစ်ယောက်အားသီလရှင်ဘဝဖြစ်မည်နီပေါ်၌တာဆက်လက်နေစေမည်ဖြစ်ကြောင်းမိမိသဘောအရဆိုလျင်မမပြည်တို့ပို့ကျင်တော်လဲသူတို့ဖခင်နှင့်ဆွေမျိုးများကဤမြလောက်ခက်ခက်ခဲခဲဖြင့်ဝေးလံလှသောမြမပြည်တို့လွှတ်ရန်သဘောမတူကြကြောင်းမိသည့်နီးနှင်းမြပြန်မခေါ်လျင်မဖြစ်နိုင်တော့ကြောင်းနှင့်အများဤဆုံးဖြတ်စေခိုင်းချက်ကြောင့်လာရောက်ရပုံတို့ကိုလျှောက်ထားလျာဖုံးတော်ကြီးများမှငင်းဆန်ရန်ခဲရင်လာသဖြင့်ခလေးများအားသဘောအတိုင်းပါပဲဟုအသာတကြီးခွင့်ပေးရလေ၏ဂနေတာမိဘများဤကိုယ်စလဲဖြစ်သူကလည်းထိုနည်းအတိုင်းပင်ဂနေတာတို့မိဘဆွေမျိုးများကမှားလိုက်ကြောင်းအပါခေါ်ခဲ့အထက်ထက်မှလိုက်ကြောင်းတို့ကိုတင်ပြပြောဆိုလေသည်ဂနေတာကမူဘယ်နည်းနည်းမှပြန်မလိုက်တော့ရီမန်းရင်အတိုင်းမြမပြည်တို့ဖြစ်သည့်နည်းဖြင့်သွားတော့မည်ဟုသာအကြောက်အကန့်ငင်းဆန်၍နေလေတော့၏ဂနေတာကမလိုက်ဟုဇွန်ညင်းလိုက်သောအခါမနောဟရဒေဝီတို့ညီမကလည်းဂနေတာနှင့်မခွဲလို့သဖြင့်ပြန်မလိုက်ဟု၍ဖြစ်နေပြန်၏ထိုအခါတွင်ဒေါ်လက်မီမာယာကမိဘဆွေမျိုးများကိုတနာတင်ပုံနောက်အခါခွင့်တင်လျင်မြမပြည်သို့ပို့မည်ဟုအားလုံးကပြောပုံယခုအခါတွင်သမီးများပါမလာပါကသူပါအပြန်ခက်ပုံစသည်ဖြင့်တာယာညင်ပြောင်းဖြောင်းဖြောင်းဖြားဖြားပြောဆိုသောကြောင့်ပြော့၍သွားကြရတော့၏ဖုန်းတော်ကြီးဥဒမဝရဥရတိပင်ဒေါ်လက်မီမာယာကိုတနာလာပြန်သဖြင့်လိုက်တင်ကြောင်းကူညီ၍ပြောဆိုမိပြန်၏ကနေတာကဖုံးတော်ကြီးဥဓမ္မဝုရအာကြည်ကဝန်းနေလာသည်နှင့်တပည့်တော်မှရှောက်ပြစီဖျားယခုလာခေါ်တဲ့အတိုင်းတပည့်တော်မှတို့လိုက်သွားတင်တယ်လို့ဖုံးဖုံးကသဘောတူနေတာဟာဖုံးဖုံးကမြမပြည်ကိုမပေါ့နိုင်တော့လို့လက်လျှော့ပြီးခွင့်ပြုတာလားဖျားဟုရှောက်လိုက်လေသည်ရှောက်ထားရင်လည်းမျက်ရည်များဝိုင်း၍လာလေ၏မဟုတ်ဘူးကနေတာငါကမြမပြည်ကိုမပို့နိုင်လို့ပြန်ထည့်ရတာမှမဟုတ်ဘဲမိဘတွေကသူတို့သမီးတွေဒီမှာကြန့်ကြာနေလို့ဆင်းရဲတယ်ဆိုတဲ့အနေနဲ့ပြန်ခေါ်ကြတာမဟုတ်လားမိဘကိုယ်တိုင်ကလာခေါ်နေတာကိုငါကမထည့်နိုင်ဘူးလို့ပြောလို့ကဖြစ်ပါမလားဒီတော့ပြန်ခြင်းပြန်မပြန်ခြင်းနေသဘောပဲအေးငါတာဝန်ကတော့မပြန်မဲဆက်နေမဲဆိုရင်ဖြစ်တဲ့နည်းနဲ့မြမပြည်ကိုရောက်အောင်ပို့ပေးမှာပဲစိတ်တာချအေးဒီလိုမှဆင်းရဲမခံခြင်းဘူးဆိုလဲပြန်ကြပေါ့ဖုန်းကြီးစကားမှာရှင်းလင်းလှသဖြင့်ကနေတာအားတက်၍သာ၏ဖုန်းတော်ကြီးကသာလိုက်ပို့မည်ဆန္ဒကိုမဖြဲ့လျင်မိမိကအဘဲကြောင့်ရှုံးပေး၍ပြန်ရမည်နီမပြန်ဟုဆုံးဖြတ်ချက်ချထား၏တပည့်တော်မှဆင်းရဲမှာကိုမကြောက်ပါဘူးဖျားမြမပြည်ကိုဘယ်နည်းနဲ့ပဲရောက်ရောက်မြမပြည်သာရောက်မယ်ဆိုရင်ဆင်းရဲခံနိုင်ပါတယ်မတွေ့ရမမြင်ရတဲ့နိဗ္ဗာန်ချမ်းသာကြီးကိုတောင်မျှော်မှန်းပြီးတော့ဆင်းရဲခံအားထုတ်နေရသေးတာပင်ထင်ရှားရှိနေတဲ့မြမပြည်လိုဟာကိုရောက်ဖို့လောက်တော့ဘာအစင်းရဲမခံနိုင်စရာရှိမှလဲဖုံဖုံကပဲနိဗ္ဗာန်ကိုတော့အစင်းရဲခံရရင်ရောက်နိုင်တဲ့သေးတယ်ဆိုမြမပြည်ကိုရောအစင်းရဲခံရင်မရောက်နိုင်ဘူးလား
မြန်မာပြည်ကိုယ်တော်မှဖုံဖုံကရအောင်ဖို့မပေးနိုင်ဘူးဆိုရင်တော့ဖုံဖုံတို့နိဗ္ဗာန်ဆိုတာလည်းဘာမှအတိတ်ပဲရှိတော့မှာမဟုတ်ဘူးနော်ဘာပဲဖြစ်ဖြစ်ဖုံဖုံပြားနိဗ္ဗာန်ကိုတပည့်တော်မှဟာတပည့်တော်မှရအောင်အားထုတ်ယူပါမယ်မြန်မာပြည်ရအောင်တော့ဖုံဖုံကကြိုးစားပြေးပါတပည့်တော်မှနီပေါ်ကိုတော့အခုအချိန်နေနဲ့ရှုံးပေးပြီးပြန်ကိုမပြန်ပါဘူးဗျာနဂိုကနှုတ်ရေးစကားတက်သည့်ဖြစ်ရာစိတ်ကလည်းထိခိုက်နေသည့်ဖြင့်စိတ်ထဲရှိသလောက်ခရားကရေလွတ်သလိုပြောချလိုက်သည်ဘယ်တော့မှပန်းနိုင်မရောက်ဖက်အရှုံးပေးပြီးမပြန်ဟူသောအာဇာနီစိတ်ကိုလည်းဖော်ထုတ်ပြလိုက်သည့်ဖြင့်လာခေါ်သူများကထက်မှန်ပြောဆိုရင်နှုတ်တွန့်သွားကြလိမ့်ဤအေးဂနေတဒီလိုဇွဲရှိနေတယ်ဆိုရင်နေခဲ့ပေါ့မြမပြီကိုရောက်အောင်ပို့ဖို့ကငါတာဝန်ပဲရောက်ရစီမယ်ညစ်မိပါစီကိုသာကျင့်နေအောင်စာရေးလိုက်ဒါပဲဖုံဖုံကဆက်၍ပုံမီဟူသောဂတိကိုထပ်၍ပြီးသည့်ဖြင့်ဂနေတအဖို့အေး၍သွားပြီ။တို့နှင့်ဂနေတသည်နီပေါ်သို့ပြန်မလိုက်တော့ဟုဆုံးဖြတ်ချက်ချကမိဘများထံသို့ခွင့်ပြုကျေနပ်ရန်နှင့်ယနေ့ပင်ကလကတားသို့ထွက်ခွာကြောင်းနောက်မြန်မာပြည်ရောက်မှပင်စာရေးတော်မူအကြောင်းများကိုရေးသား၍မိဘဆွေမျိုးများ၏ကိုယ်စားလှယ်ဖြစ်သူဘတ်ခရစ်စနာအားပေးလိုက်လေ၏။မနောဟရဒေဝီနှင့်လက်ချမီတို့ညီမနှစ်ဦးကမိခင်ကိုယ်တိုင်ကခေါ်နေပြီဖြစ်သည့်ဖြင့်ပြန်မလိုက်လို့တော့လဲမနေတာတော့ပဲလိုက်ရန်ပြင်ဆင်ရလေတော့ဤအတီးတီးထွက်ခွာကြမည်နေ့တို့ရောက်လာတော့သည်ထိုနေ့တစ်နေ့လုံးကတငယ်ချင်းသုံးဦးတို့မှခွဲခွာကြတော့မည်ဖြစ်သည့်ဖြင့်ဝမ်းနည်းကြည်ကွဲ၍နေကြတော့ဤကနေတာမှပြန်လက်ရန်ညင်းပယ်ခဲ့သူပြီးပြီးသူစိတ်ကိုယ်သူတင်းနိုင်သည်၍တင်းကမျက်နှာမပြစ်အောင်ထိန်းထားနိုင်တော့လေမနောဟရဒေဝီနှင့်သူဘလက်ချမီတို့ညီအမမကမိမိတို့မျှော်မှန်းချက်လဲဆုံးရှုံးအချက်ဆုံးတကယ်ချင်းနဲ့လဲခွဲခွာပြီးပြန်ရတော့မည်ဖြစ်သည်ဖြင့်မျက်ရည်ကိုမစဲနိုင်ပဲဝမ်းနှင်းကိုရှိုက်ရင်ခွဲ၍ပြန်လို့စိတ်မရှိတော့လဲမိခင်ကိုယ်တိုင်လာခေါ်နေသည်ဖြင့်မလွဲတာပဲခွဲခွာပြန်နေရခဲ့သည်ကိုခွင့်လွတ်ပါရန်ကိုသာတဖွာဖွာပြောဆိုညီနေသည်ကန်စီမိုင်းနဲ့တိုင်းပေါ်တငယ်ချင်းတို့ရဲ့မင်းတို့မိမိကိုယ်တိုင်လိုက်လာပြီးခေါ်တော့လဲဘယ်နေလို့ဖြစ်တော့မလဲ။ကနေတာစိတ်ထဲမှာမင်းတို့အပေါ်ဘလို့မှအပြစ်မတင်ရပါဘူးကွယ်။မင်းတို့စိတ်ကိုလည်းကနေတာကောင်းကောင်းကြည့်သိပါနဲ့။အစ်ပေါ်ကွယ်ပြန်ကြပြီတော့ကနေတာရဲ့မိမိနဲ့ဖေဖေကိုလည်းစိတ်ချမ်းသာအောင်ကြည့်ပြောပေးကြပါနော်။ကနေတာတော့ဗုဒ္ဓစာပေပိဋကတော်တွေကိုမြန်မာပြည်အရောက်သွားပြီးတော့သင်မယ်သင်ပြီးမှပြန်လာခင်မင်း။အဲ့ဒီတော့ဒါတငယ်ချင်းတို့နဲ့လက်တွဲပြီးတော့အမိနီပေါ်ပြည်ကြီးမှာထေရဝါဒဗုဒ္ဓဘာသာနဲ့စာပေပိဋကတ်တွေထွန်းကားအောင်ကြိုးစားကြတာပေါ့နော်။ကနေတာကိုလည်းတငယ်ချင်းတို့မမေ့ကြနဲ့နော်။တိလား။နော်လက်ချမီ။နော်မမမနောဟရ။ကနေတာစီကစာရရင်စာပြန်ရေးရမယ်နော်။စိတ်ချပါကနေတာရင်မင်းရဲ့အာဇာနီစိတ်ကိုငါတို့လေးစားပါတယ်။ယုံကြည်ပါတယ်။မင်းကြီးမှန်းချက်ပေါက်မှာပါပဲ။ဒါကိုတို့တန်တရားမရှိပါဘူး။မင်းပြောတဲ့အတိုင်းတို့မင်းပြန်မယ့်နေ့ကိုပဲစောင့်မျှော်နေမှာပါကွယ်စာလဲမကြမကြထဲ့ပါမင်းကိုတို့တသက်လုံးမမိပါဘူးကွယ်တို့သာကံမရှိဉာဏ်မရှိတတ္တိမရှိလို့ဒီလိုဟုသူဘလက်ချမီသည်ပြောရင်းအတန်တိမ်၍သွားကရှိုက်၍ရှိုက်၍ငိုနေတော့သည်ဖြင့်ဂနေတာကအตาအရာပခုံးကိုဖဲ့၍ချော့မော်နေရပေသည်မနောဟရဒေဝီကမျက်နှာပြင်းပြင်းဖြင့်တစ်ဖက်သို့လှည့်၍နေလေသည်ကိုစင်တော်လက်မီမာယာအခန်းထဲသို့ဝင်လာသည့်ဖြင့်သုံးဦးစလုံးဖြင့်မျက်နှာသားများကိုပြင်လိုက်ကြပြီးမှလုံးစရာရှိသည်များကိုဆက်လက်လောက်ကင်၍နေလိုက်ကြလေသည်။1950ပြည့်ဒီဇင်ဘာလ15ရက်နေ့ညတွင်ဖြစ်၏။ကုတိနာယုံနှင့်မိုင်30ကျော်မြဝေးသောဂေါရပူမြို့မိယထားဘူရာယုံရှိတွင်နောင်ဂါသို့သွားမည်မိယထားတစ်စင်းနှင့်ဗာရာဏသီဘက်သို့ထွက်မည်မိယထားနှစ်စင်းတို့သည်အသင့်ရှိနေကြလေ၏။နောင်ကာတို့သွားမိမိယထားပေါ်တွင်မနောဟရဒေဝီသူဘလက်ချမီတို့ညီအမနှင့်အခေါ်လာသူနှစ်ယောက်တို့ကနေရာယူထားကြပြီးဗာရာဏသီတို့ထွက်မိယထားတွင်မြန်မာနိုင်ငံသို့ဖြစ်သည့်နည်းဖြင့်သွားတော်မူကနေတာနှင့်မြန်မာဖုန်းတော်ကြီးဦးဓမ္မဦးရာတို့ကနေရာယူထားကြပြီးဖြစ်၏ယထားမထွက်မချင်းတငယ်ချင်းမှသုံးဦးမှစကားပြော၍မပြီးနိုင်ကြပြီအသွင်ထူးခြားနေသည့်ပြိုမြင့်နုနယ်သူမိန်းကလေးသုံးဦးအားခီးတဲ့အားလုံးလိုလိုပင်အထူးအဆန်းဖြစ်နေကြသည်သူတို့သုံးဦးကမူမြည်သူအားမျှဂယုမဆိုင်စကားကိုသာတယောက်တလဲပြောနေကြသည်မလွဲမရှောင်သာသဖြင့်ခွဲပြန်ရမည်ဖြစ်၍ခွင့်လွှတ်စေလိုကြောင်းမြမပြည်တို့အတူသွားရန်တိုင်ပင်ထားရာဂတိပြတ်သည့်ဖြင့်ရှက်၍မဆုံးဖြစ်ရကြောင်းတို့မှသူဘလက်ချမီထံမှ
ကုန်းကြီးထက်နေသောစကားများဖြစ်ပြီးဒါတွေအတွက်အမှတ်မထားကြောင်းနှင့်ကန်စီမန်ရနာခံရကြောင်းစသောစကားများမှာကနေတာအဖို့ပြောမပြီးနိုင်သောနှစ်သိမ့်စကားများဖြစ်လေသည်တို့တော့မကြမကြကြကြစကားပြောချင်မရပါနောက်ကတော့ထွက်မည်သူပါလက်မီတို့ယထာမှာရှင်းနိုင်အချိန်တွင်အချက်ပေးဝေါ်တဲ့နေ့မရှိမနှောင်း ตุบะเลจมีโรยะถามาชินาอิเฉิงนึงเฉ็บเปออเตเนไม่ชิมนองมาบินเบ็งเล่งซะปิวเลยดีเปลี่ยนจาไปรอตะเงินจีนโนยีกณีตะเยอ่องป่วยยะเมนี่โกเลลาลีตะปุระปาตันกะนี่โจ่นิ่นไปรอเปลี่ยนไปรอดอลีโรยีหุกณีตะดีเล่ตะเหมี่ยวๆเนี่ยเยยตุ่ยปาตั้วชาตุตะเงินจีนนึ่งอูอาน้อมเสร็จปีมะจามีถั่วต่อมีมิมิโรยะถาด้วยสิยาตุคัดตุ่ยตุ่ยช่อยล่ะเก้อรอเลยดี ကြာမီကနေတာတို့ယထာသည်လဲထွက်တော့ဤသို့တော့မှောင်တို့အတွင်းတို့ခုံမောင်း၍ဝင်ခဲ့သည်ဖြစ်ကြောင်းတကယ်ချင်းနှစ်ဦးကိုလွမ်းဆုတ်သည်ဖြစ်ကြောင်းတန်ဝင်းကျင်ကိုဂယုမပြူနိုင်တော့ပင်ရရှိထားသည့်အိပ်ရာပေါ်တွင်ခွေနှစ်ရက်သာယထာဤဆွဲဆောင်ရာသို့ပါရှိခဲ့တော့သည်ဘာရနတ်ခေါ်ဘာရနတီတို့နန်းနှစ်တွင်ရောက်ရှိ၍မြမဖုံးတော်ကြီးကျောင်းတွင်ပင်တရက်မြတ်တဲခိုကဆရနတ်ခေါ်မိဂရာဝု
ောက်တစ်နှစ်မှပင်ခရာသို့ခရီးဆက်ပြန်၏ဘုရားခရာသို့သွား၍ဘုရားပူဇာရာ၌ဂနေတာမှဘောရီပင်နှင့်မဟာဘောရီစေတီတတ္တဌာနတို့ကိုဦးတိုက်ယိုကျိုးကလွန်ခဲ့သည့်နှစ်ပေါင်း2000ကျော်ကဤနေရာဝယ်တစ္ဆာလေးပါးကိုတည်မြင်လျက်ဘုရားရှင်အဖြစ်သို့ရောက်တော်မူခဲ့သည့်အဖဘုရားရှင်အားထင်မြင်လျော်ရမ်းလွမ်းတမျှော်ရည်ပြီးမျက်ရည်များတဤဤစီးဆင်းလာလေသည်မဟာဘောရီစေတီတော်ကြီး၏လှိုင်အတွင်း၌ရုပ်ပွားတော်ကြီးများမြတ်စွာဘုရားတတ်တော်ထင်ရှားရှိသည့်နှင့်ဗုဒ္ဓဣန္ဒြေတော်ဖြင့်တည်ငြိမ်စွာစံပယ်လျက်ရှိပေရာဖူး၍မဝနိုင်အောင်ပင်ရှိသည်ဖြင့်ကနေတာသည်မျက်ရည်တွေ့တွေ့ကြာရင်အကျဉ်းချင်းဥချ၍သာနေမိလေ၏တွဲတော်မှသည်ဖဖျားရှင်၏သာသနာတော်သို့စွမ်းအားရှိသည်မြဝင်ရောက်၍သာသနာဝင်ကိုထမ်းဆောင်ကအဖဖျားဟောကြားတော်မူသောဗုဒ္ဓမုခပတ်ဤတက်တော်များကိုတင်ယူပြီးနောက်အဖဖရာဤဖွာမြင်ရာဇာတိဌာနတပည့်တော်များတို့ဤပေါ်ပြီးဒေတာ၌မြတ်ဗုဒ္ဓဤသာသနာတော်ထွန်းပြောင်ထိန်လင်းအောင်ကိုစွမ်းဉဏ်စွမ်းရှိသည်၍ကြိုးစားအားထုတ်နိုင်ရပါလို့ဤအရှင်ဖရာဟု၍လည်းနှုတ်မှတွတ်တွတ်ရွတ်ဆိုဆုတောင်းခဲ့လေသည်နောက်တစ်နေ့တွင်မြတ်စွာဘုရားသတင်းသုံးဦး၍ပထမသင်္ကာယနာတရားဖြစ်သောရာဇဝမျိုးအောင်မှုနှင့်နာလန္ဒဗုဒ္ဓတက္ကသိုလ်ကျောင်းတော်ရာတို့သို့လည်းတွားရောက်ဖူးမြော်ခဲ့ပြီးသည်သည်လမ်းတွင်ရက်ကြာကြာမဖြုံးနိုင်သဖြင့်သာအချိန်ကြာကြာလေ့လာမှတ်သားမနေပင်နောက်နေ့မှပင်မြန်မာပြည်ခရီးဤစခန်းတစ်ထောက်ဖြစ်သောကယ်လကတားမြို့သို့ဦးတည်၍ထွက်ခွာခဲ့ပြီးတော့ဤခရီးမှညီညဝေး၍မြည်သည့်မျိုးရွာများကိုဖျက်တမ်းခဲ့ရသည်ကိုကငယ်ရွယ်သောကနေသားအဖို့တည်လဲမသိညာခရီးများသာဖြစ်၍တည်စရာလည်းမလိုတော့ကယ်လကတားသို့ရောက်လျင်မြမပြည်သို့ရောက်ရှိရတော်မည်ဟု၍သာအမှတ်အသားပြုထားသည်ဖြင့်ကယ်လကတားဘက်သို့နီးလာလေလေဝမ်းသာလေလေဖြင့်မြေထားဆွဲဆောင်ရာသို့လိုက်ပါကြတော်သည်အခန်းဆက်နှင့်အမိဖန်တော်မူမြမပြည်သွားရွံထွက်ခွာသားကြရ၌ကုတိနာယုံ၌တောင်တင်နေခဲ့ကြသောကလေးမများအားအခေါ်သွားသူများယနေ့ပြန်ရောက်လာကြမည်ဟုသောသတင်းကြောင့်ကြိုးစုံမျောလင့်နေသူများတွင်ဂနေသားတို့၏ဖခင်ကြီးသီရိမန်ဟရသမာနမှာအလှုပ်ရှားဆုံးဖြစ်၍နေလေ၏ညနေပိုင်းပြန်ရောက်မည်ဆိုလျင်ပင်တစ်နေ့လုံးဖြောင်းဖြောင်းအလုံးမလုံးနိုင်ပေထကြွကြွဖြစ်ရွာလာမည်လမ်းကိုမျောမှန်းနေ၍သာနေလေသည်တနည်းမှာမိမိတို့ကဲ့သို့ဝိကြောင်မဟုတ်တော့ပင်ဗုဒ္ဓသမီးတော်ဖြစ်ခံယူထားပြီးဖြစ်၍အိမ်၌ကြကြမြင့်မြင့်အတူနေရမည်မဟုတ်သဖြင့်တမီးနေထိုင်စရာကျောင်းအတွက်လည်းစ၍စဉ်းစားနေပေသည်ထို့ပြင်သဖင်းကိုရိတ်ဖြန့်၍ဝါလွင်သောဝိစုံဖြင့်တမျိုးတစ်ခုဖြစ်နေမည်တမီး၏အသွင်ကိုလည်းညင်ကြင်၍နေ၏လေးငါးလားကျော်မြမမြင်ရသဖြင့်ထွားချိုင်းလာမည်တမီး၏ကိုနေဟန်သားကိုပါခန့်မှန်း၍နေလိုက်မိသည်တဦးရီသောတမီးအချစ်ဆုံးသောရင်သွေးဖြစ်၍လည်းမိသည့်နီးနင်းမှခွဲ၍မနေနိုင်သဖြင့်
အပါခေါ်ခဲ့ရန်ဘခ်ခရစ်နာကိုအထူးမှားကြား၍ဆေလွတ်လိုက်ရာယနေ့မုတ်ချဆက်ရောက်တော်မူမိဘမောင်ဘွားထက်ဗုဒ္ဓတာသနာကိုပိုမိုချစ်ခင်တွေ့တာလှသောဤသမီးအားအရေးတယူဂယုတစိုက်မလုံ၍မဖြစ်ယခင်ထက်ပို၍အလိုလိုက်ရမည်သာဖြစ်၏ထိုအတွေ့အကြုံတမီးချင်းဤဖခင်မှာအခြားသူများထက်တွေ့လို့စိတ်ပိုကဲ၍နေလိတော့သည်။နေကြီးညှိုးစာပြုရင်ပင်လာလီတာပူတပါရန်တို့ကားများတစည်းပြီးတစည်းဝင်လာနေ၏။ဥဟရတမာနာတို့အိမ်သားများသည်ကိုယ့်အိမ်တွင်ကိုငြိမ်ငြိမ်မနေနိုင်ပဲကားဂိတ်သို့တွားရောက်စုယုံကြကတစည်းပြီးတစည်းဝင်လာသောကားများကိုစောင့်ကြည့်နေကြလေသည်။သူတို့ဤသူသူဘလက်မီတို့အိမ်သားနှင့်ဆွေမျိုးများတတိုက်သည်လေ။ကားဂိတ်မှကြိုးစုံနေကြ၏။ဒဇီးလာပါနိုးနိုးနှင့်စောင့်စား၍နေကြရာကားလေးငါးစီးလွန်သွားပြီးမှတစည်းသောကားတွင်ခေါ်သွားသူများပါလာသည်ကိုတွေ့ရတော့၏။ကားမှသူတို့လူစုရှေ့တွင်ရပ်ပြီးနောက်ကားပေါ်မှတယောက်စီဆင်းလာရာကြိုးစုံနေသူများအလုံးပင်ကားကိုဝိုင်းဝန်း၍ကြည့်ကြသည်။ဘာခ်ခရစ်နာဒေါ်လက်မီမာယာနောက်ဝါလွင်သောဝတ်စုံဖြင့်တပုံစံပြောင်းနေသောမနောဟရဒေဝီတို့ညီအမသမီးသမီးဂနေတာကောယင်ဂနေတာသမီးချင်းဤဖခင်ဤကားပေါ်မှသမီးချင်းဆင်းလာသည်ကိုမတွေ့ရသဖြင့်ဆင်းလာသူများအားအငဲမရမီးမီတော့ဤသမီးလေသမီးသမီးပါမလောင်လားယင်ကိုစလေတော်ကြီးဘာခ်ခရစ်နာမှာမျက်နာပြင့်၍ဤကပါဇက်မှာစကားမထွက်နိုင်သဖြင့်ဂနေတာရေးပေးလိုက်သောစာကလေးကိုသာအိတ်ထဲမှဆွဲထုတ်ယင်ခေါင်းကိုယမ်း၍စာကိုလှမ်းလိုက်ရလေသည်ဘာလဲသူပါမလာဦးလားဟုတ်လားဟုတ်ကဲ့ဦးလေးကနေတာကသူမြန်မာပြည်ကိုရောက်အောင်ဖြစ်တယ်လို့သွားတော့မယ်တဲ့ခေါ်လို့မရပါဘူးဟုဘာခ်ခရစ်နာသည်တလုံးစီလေးကန်စွာပြောပြရလေသည်ပြင်းထန်စွာတောက်ခေါက်လိုက်ပြီးဆယ်၍မရနိုင်သောမျက်နှာပြင့်နေပြီးမှဥဟရတမာနာသည်ဒေါ်ဟေရာတကူကိုစောင့်၍ကြည့်ရင်းသွားပြီမင်းသမီးတော်ဆုံးပြီဒီတိုင်းဆိုရင်သေးတာတောင်တွေ့ရမှာမဟုတ်ဘူးဟမ်ဦးညင်းညူကလူကြားထဲမှာလေးလံသောခြည်လှမ်းဖြင့်တလှမ်းချင်းလှမ်း၍ထွက်ခွာသွားလေ၏ဒေါ်ဟေရာတကူနှင့်အချို့ကဘခ်ခရစ်နာအားအချို့အကြောင်းမေးမြန်း၍နောက်တွင်စုယုံနှင့်ကြံရစ်တော်လဲဥဟရတမာနာသည်အိမ်သို့ရောက်အောင်ခေါင်းငိုက်ဆိုင်ချ၍ထွက်ခွာသွားလေရာလက်ထဲတွင်သမီးထံမှစာကိုကန်၍လာတော်လဲဖတ်ရန်ပင်တတိမရပြီဒေါ်ဟေရာတကူမှာမိမိကဟန်ဆောင်နေနိုင်တော်လဲခင်မုန်းနယ်ဤတော့ကကိုကြည့်၍မနေနိုင်သဖြင့်သားများကိုခေါ်ကအမိလိုက်၍သွားပြီးကိုသမီးအတွက်လီဒီလောက်လဲပူမနေပါနဲ့လီသမီးဟာလိမ္မာရေးချရှိပါတယ်သူကိုသူစောင့်ရှောက်နိုင်ပါတယ်ပညာတင်ပြီးတဲ့တနေ့အေးအေးဆေးဆေးပြန်ရောက်လာမှာပါဟုဖြေသိမ့်စကားကိုပြောကြားလိုက်ရလေသည်ဘာသွားနေရမှရက်လိုက်ပြီးဥဟရတမာနာသည်နောက်သို့လှည့်၍တခေါ်အော်လိုက်သည်ပြီးမှပညာတင်ပြီးတနေ့ပြန်ရောက်လာမယ်ဆိုတာမင်းကထင်နေတာမလားသူအရွယ်မရောက်သေးလို့နိုင်ငံကူးလက်မဲ့မရသေးတာနဲ့ဒီအထိအိန္ဒိယထဲမှာကြာနေတာမင်းထွက်တွေ့အောင်မြမပြီးမရောက်ဖဲအိန္ဒိယထဲမှာတဝဲလည်လည်နဲ့ဘလို့ဖြစ်နေမယ်ထင်တယ်လေဒီအတိုင်းပြန်မလာဘဲနေရင်နောက်ဘလောက်ကြာနေအောင်မလဲမသိဘူးပြောရင်ကုသနာယုံမှာကြံရစ်ခဲ့သလားဟုမေးလေပြီအဲ့ဒီစာဖတ်ကြည့်အောင်လေဟုဒေါ်ဟေရာတကူကကင်ထားသောစာကိုထုတ်ပြမှဥဟရတမာနာသည်စာကိုဖတ်ရန်တတိယတော့၏အလုံးအိမ်ပေါ်သို့ရောက်၍ဝိုင်းထိုင်ကြပြီးဥဟရတမာနာကစာကိုအလုံးအပြကမဖြစ်ဘူးမဖြစ်ဘူးကလကတထွက်သွားပြီတဲ့လိုက်ခေါ်မှဖြစ်မယ်ဟုစကားဆလိသည်တနကကြည့်နင်ဘခ်ခရစ်နာနဲ့ကလကတကိုလိုက်သွားကွာဟုဥဟရတမာနာကတားကြီးတနကကြည့်ကိုပြောလိုက်ရာအလုံးအံ့အားတင်သွားကြလေသည်ဒေါ်ဟေရာတကူကကလကတလိုက်သွားလို့သူတို့ဘယ်မှာလိုက်ရှာမလဲစားတယ်လေဘင်းတဲတယ်လို့လည်းမပါဘူးဟုဂျာဝင်ပြောလိုက်ရဖုန်ကြီးနဲ့ပဲဖုန်ကြီးเจ้าမှာတဲမှာပေါ့ဟာကလကတမှာမြန်မာဖုန်ကြီးเจ้าရှိတယ်မလားအဲ့ဒီကိုသွားပေါ့ကြာကြာနေလို့မဖြစ်ဘူးလက်ပြန်လိုက်သွားတွေ့ရင်အတင်းသာခေါ်ခဲ့သူမလိုက်ချင်ဘူးဆိုပေမဲ့ထားခဲ့လို့မဖြစ်ဘူးဟုဥဟရတမာနာကလောနေလေ၏ဟုတ်ကဲ့အဖေကျွန်တော်လိုက်သွားမယ်တွေ့ရင်တော့ဘယ်နည်းနဲ့မှမထားခဲ့ပါဘူး။အေးကောင်းတယ်။လက်ပြန်လိုက်မှဖြစ်မယ်။ကလကတားလူမျိုးကြီးမှရောင်းလဲလဲဖြစ်နေရင်ခက်မယ်ကွာ။သူတို့မြန်မာပြည်သွားရဖို့လဲလွယ်မှာမဟုတ်ဘူး။ဒီသမီးဟာသူ့အလိုလျောက်လဲပြန်လာမဲ့သမီးမဟုတ်ဘူး။ဟောဒီအမေလိုသာအလိုလိုက်ပြီးသမီးသဘောအတိုင်းသာနေရာတကာလွတ်ပင်းရင်တနေ့ဒုက္ခလှလှတွေ့မယ်တိလား။ကဲလိုရာပြင်ထား။ဗ
ဘာခရစ်နာကိုခေါ်ပြီးမနေ့ဖန်မနေ့စွန်းစွန်းထွက်ပြီးတော့ကွာဒီတို့ဖြင့်တနကာကြီးသည်ညီမတော်အားအတင်းပြန်ခေါ်ရန်ကလကတာသို့လိုက်ရေးအတွက်ဘာခရစ်နာနေတိုင်းမင်းကအပူတပြင်းစီမံကြလေတော့သည်အခန်း73ခရီးတထကလကတာတွင်ဗုဒ္ဓဘာသာဝင်တို့တဲခိုစရာဌာနများကဣဒင်ဆေးုံလန်းရှိဓမ္မတာလာခေါ်မြမဖုံးတော်ကြီးကျောင်းတိုင်မဟာဗောဓိအတင်းတိုင်းနှင့်ဘင်္ဂါလီဘုန်းကြီးကျောင်းဟူ၍သုံးဌာနရှိလေသည်ဓမ္မတာလာမှာမြမများအဖို့အထင်ရှားဆုံးသောတဲခွန်ရာဖြစ်သည့်ဖြင့်ကလကတားရောက်မြမဖျားဖူးဧည့်သည်များမှထိုဓမ္မတာလာတွင်အတဲအခုများကြပေ၏ဂနေသားနှင့်ဖုံးတော်ကြီးဥဓမ္မဟုရကအကြောင်းကြောင်းကြောင့်ဓမ္မတာလာတွင်မတဲခွန်ဖြစ်ဖြင့်ဘင်္ဂါလီဘုန်းကြီးကျောင်းတွင်ဝင်ရောက်၍တဲခွန်နေထိုင်ကြလေသည်ကလကတားရောက်ကတည်းကဖုံးတော်ကြီးဥဓမ္မဟုရမှနီပေါကောင်စစ်ဝင်ရုံးမြမကောင်စစ်ဝင်ရုံးတို့သို့အခောက်ခောက်အခါခါတွားလျက်ဂနေတနိုင်ငံကူးလက်မှတ်ရရှိရေးကိုအရေးတကြီးဆောင်ရွက်တော်မူသည်။1952ခုနှစ်ဟူသောအချိန်အခါမှမြမနိုင်ငံရောအိန္ဒိယနိုင်ငံပါလွတ်လပ်ရေးအချိန်အခါဖြစ်၍အစစအရာရာစီစဉ်မှုခက်ခဲလှသည်သည်။လက်မှတ်ဆက်သွယ်နှင့်တွားရေးလာရေးကလည်းကြက်တဲသည်။ထို့ထက်ဂနေတမှာ14နှစ်သာရှိသေးရာတဦးချင်းနိုင်ငံကူးလက်မှတ်ထုတ်ပေးခွင့်ပြုတ်တင်သောအသက်အရွယ်ကိုမမီငယ်နှုလှသည်ဤပူတွဲပြုတ်လုပေးရမည်မိဘဆွေမျိုးများလည်းမပါပြီထို့ကြောင့်ဂနေတအတွင်းနိုင်ငံကူးလက်မှတ်လိုက်လီလီဝေးလီလီဖြစ်ခါနောက်ဆုံးတွင်လုံးဝသွားခွင့်မပြုတ်နိုင်ဟူသောအဖြေသာပေါ်ထွက်၍လာတော့သည်ဖြင့်ကလကတားတွင်တောင်တင်ရတော်မူအခြေသို့ရောက်နေပြီတော့သည်ဖုံးတော်ကြီးဦးဓမ္မဥရာမှလည်းလက်မှန်ချရတော့ပြီကနေတာအဖို့ကလေလော်ရင်တက်ကျိုးဆိုသည့်ပမာအားခဲစူးစမ်းနေရသည့်ကြားမှပင်ဤတို့ဖြစ်လာသည့်ဖြင့်စိတ်ဓာတ်ပြက်ပြား၍အာရုံနွမ်းဤကမှိုင်းတွင်ချရတော့၏ဖုံဖုံဖျားနိဗ္ဗာန်တော်ရောက်အောင်ပို့နိုင်နေဆိုလူချင်းရင်နိဗ္ဗာန်ချမ်းသာတော်ရနိုင်နေဆိုဘာမှမဝေးတော့တဲ့မြန်မာပြည်ကိုတောင်မှမပို့နိုင်တော့ဘူးလားနိဗ္ဗာန်ဆိုဝေးရောစူးစမ်းရတဲ့မြန်မာပြည်မရောက်နိုင်ပါလားဖျားဒီလိုဆိုရင်နိဗ္ဗာန်ဆိုတာလည်းအလကားယုံတန်းစကားပဲပေါ့အရွယ်နှင်းမလိုက်အောင်စကားတတ်သောဂနေတာဤဤပြစ်လုံးခတ်လုံးများကဥဓမ္မဥရအားအမြဲထိမှန်၍နေလေ၏ဘုန်းတော်ကြီးကိုယ်တိုင်ကပင်စိတ်လျှော့ထားသည်မဟုတ်ရာဂနေတာဤများလောက်စိတ်သက်ပြင်းထန်နေသည်ဖြင့်တနည်းနည်းရောက်နိုင်အောင်အခွင့်ကောင်းကိုဆောင်စားလျက်ဖြစ်သည့်နည်းဖြင့်ပို့ရတော်မည်ဟုသောအဋ္ဌိဌံကိုသာပြုထားလေသည်တနည်းတွင်စစ်ခ်တန်ချပီလူမျိုးနှစ်ယောက်သည်ဘင်္ဂလီကျောင်းတွင်တဲခုန်နေသောအတိတယောက်အားဝင်ရောက်နှုတ်ဆက်ရင်းစကားပြောနေသည်ကိုဂနေတာသည်အမှန်မတင်ကြားလိုက်မိသည်ဂနေတာမှာကုသနာယုံနှင့်အတော်ကြာအောင်ဟိန္ဒူစတန်နီစကားသင်ခဲ့သည်ဖြင့်ဟိန္ဒူစတန်နီစကားကိုပြောတတ်ဆိုတတ်ရှိရကထို့ကြောင့်စစ်ကလူမျိုးနှစ်ဦးကဘင်္ဂလီကျောင်းတွင်တဲခုန်နေထိုင်သူနှင့်ဟိန္ဒူစတန်နီလိုပြောနေသည်ကိုအမှန်မတင်ကြားလိုက်မိရမှသူ့အတွက်မျောလင်းချက်ရောင်ကြီးများရှက်တမ်း၍လာလေတော့သည်၎င်းစစ်ကလူမျိုးနှစ်ဦးကစစ်မဖြစ်မီကမြန်မာပြည်တွင်နေခဲ့ပူးသူများဖြစ်ကြသည်၎င်းတို့အဖို့မြန်မာပြည်သည်သွားရောက်ရန်အလွန်အရေးကြီးနေကြသည်မှာမြန်မာပြည်တွင်၎င်းတို့၏စီးပွားရေးလုပ်ငန်းကြီးများကြံ့ရင်နေသောကြောင့်ပင်ဖြစ်၏နိုင်ငံကူးလက်မှတ်တောင်းခံရာတွင်အကြောင်းကြောင်းကြောင်းထုတ်မပေးဘဲထားသည်ဖြင့်ဖြစ်သည့်နည်းဖြင့်သွားကြရမည်ဖြစ်ရာ၎င်းတို့နှစ်ဦးသည်မနေ့ဖြင့်အာတန်တို့ယထာဖြင့်သွား၍အာတန်မှကုန်းလန်းခရီးဖြင့်မြမပြည်တဲသို့ဝင်ရောက်ကြမည်ဖြစ်ကြောင်းပြောဆိုနေကြသည်ကိုတနေရာမှဂဏိတကြားလိုက်ရသည်သည်အခွင့်ကောင်းကိုရှာကြံနေသောဂဏိတကနှေးကွေး၍မနေတော့ပဲထိုစစ်လူမျိုးနှစ်ဦးအားချက်ချင်းပင်မိတ်ဆက်၍မိမိပါ၎င်းတို့နှင့်အတူကုန်းလန်းခရီးဖြင့်မြမပြည်သို့လိုက်လိုကြောင်းပြောပြလိုက်လေ၏ဂဏိတစကားကိုကြားလျင်စစ်ကြီးများမှမယုံနိုင်အောင်ဖြစ်နေလေသည်သူတို့ဒီပင်စီးပွားရေးအရာမတော်မဖြစ်သဖြင့်သာတေတေကြေကြေစွန့်စားသွားရမည်ဖြစ်ရာဂနေတလိုမိန်ကလေးနုနယ်ပြိုရွယ်သူတဦးအဖို့စိတ်ကူး၍ပင်တင့်လျော်သောလမ်းမဟုတ်ပေထို့ကြောင့်တဦးကဟာကလေးမလေးဖြစ်ပါမလားအာတန်ကမြမပြည်ကိုကုန်းလန်းသွားဖို့ဆိုတာကယောက်ျားတွေတောင်စွန့်စားသွားရတာကွက်ကလေးလိုနုနယ်ငယ်ငယ်ရွယ်ရွယ်နဲ့ဖြစ်မှာမဟုတ်ပါဘူးလန်းကတောအထက်ထက်တောင်ထက်ထက်ကိုဖြတ်ကျော်ပြီး15ရက်လောက်ကြာအောင်သွားရမှာဆိုတော့ခလေးလိုက်ဖို့စိတ်မကူးပါနဲ့ကွယ်ဟုတကယ်စေတနာကောင်းဖြင့်ဖြတ်လေသည်ဘယ်လောက်ဒုက္ခခံရခံနိုင်ပါရင်
ကျမမြန်မာပြည်ရောက်ရင်ပြီးတာပဲကိစ္စမရှိပါဘူးစဉ်းစားအောင်လေတိတ်ဆင်းရဲတယ်နော်အိုးစဉ်းစားနေရမလိုပါဘူးရှင်ဘာလဲဥရောကကျမကိုဒုက္ခခံပြီးခေါ်ရမှာစိုးလို့လားဥရောဒုက္ခများမှာစိုးလို့မခေါ်ချင်ဘူးဆိုရင်တော့မလိုက်တော့ပါဘူးလေဟုခဏီတာဝိုင်းနေပက်လက်ပြောလိုက်လေသည်ဟာဟာမဟုတ်ပါဘူးဥလေးတို့အတွက်ကလေးဟာအကြောင်းမဟုတ်ပါဘူးကလေးအတွက်သာပြောတာပါကလေးကဒီလောက်တောင်စိတ်အားထက်သန်နေဥလေးတို့ကတာဝန်ယူပြီးခေါ်ပါတယ်လိုက်ခဲ့ပါဒါထက်ကလေးကဘာရွယ်ချင်းနဲ့မြန်မာပြည်ကိုဒီလောက်တောင်သွားကြည့်နေရတာလဲပြောပါအောင်သဘောကောင်းပုံရသောစစ်အမျိုးသားကြီးတဦးကမေးတဲ့ဖြင့်ခနေတာသည်ရည်ရွယ်ချက်ကိုအချင်းချုံ၍ပြောပြလိုက်ပြီးဆက်ဆက်ခေါ်ပါရင်တောင်းပန်သဖြင့်စစ်အမျိုးသားကြီးနှစ်ဦးကကောင်းပါပြီလိုက်လို့လျင်အစဉ်သင့်ပြင်ထားပါမနေ့ပြန်သွားခင်နီးလာခေါ်ပါမည်ဟုပြောဆိုမှကြား၍နှုတ်ဆက်ထွက်ခွာသွားလေ၏ညနေဖုံးတော်ကြီးဥဒမဝုရမြို့ထဲမှပြန်လာချိန်တွင်ခနေတာသည်နေ့လယ်ကစစ်လူမျိုးနှစ်ဦးနှင့်အာတန်မှဖြတ်၍ကုန်းလန်းကနေမြမပြည်ကိုသွားရန်တိုင်ပင်လိုက်ကြောင်းမနေ့ပြန်ပင်သွားတော်မည်ဖြစ်ကြောင်းလျှောက်ထားရာဖုံးတော်ကြီးမှအံ့အားသင့်၍သွားလေတော့သည်ယနေ့ဖုံးတော်ကြီးမြို့ထဲသွားသောကိစ္စမှလည်းဂနေတာအတွက်လက်မှတ်ကိစ္စနီးစပ်မှုရှိမည်နီးလန်းများကိုစုံစမ်းလုပ်ကင်နေသောကိစ္စဖြစ်၏ယနေ့တည်ရသလောက်ရနိုင်မည်နီးလန်းကိုတွေ့ရှိရ၍ရရန်တေချာလူနီးပါပင်ခရီးရောက်ခဲ့သည်အလွန်ဆုံးတလားလောက်နောက်ထပ်ဆောင်းလိုက်နှင့်ကိစ္စပြီးပြေတော့မည်သို့သောဂနေတာသည်မနေ့ပြန်ကုန်းလန်းခရီးဖြင့်ကျုံရနှင့်ဖြစ်တယ်လို့သွားတော်မည်ဟုတန်တန်ဆွဲဆိုနေပြီယာဖုံးတော်ကြီးမျက်လုံးပြူရတော့သည်ထို့ကြောင့်ဖုံးတော်ကြီးသည်ဟဲဘယ်ဖြစ်မလဲကနေတာကြီးမဖြစ်ဘူးမဖြစ်ဘူးဒီလိုတော့မလိုက်ရဘူးကုန်းလန်းကဘယ်လောက်အန္တရာယ်များတယ်ဆိုတာမြင်သိသလားဟုဆိုကစစ်အတွင်းကအိန္ဒိယလူမျိုးများကုန်းလန်းကဖြတ်၍သွားကြရာမြည်တို့တေးကြီးပျက်စီးရပုံများကံအားလျော်စွာရောက်လာသူတို့မှလည်းယောဂါတန်ချက်ကြောင့်အသက်မသေးရုံတမဲကြံကလူစင်မမီဖြစ်ရပုံများကိုကြောက်ခမန်းလီလီပြောပြလေသည်ကနေတာသည်ဥဒမဥရဤစကားကိုဆုံးအောင်နားထောင်နေပြီးမှဒီလိုဆိုရင်တော့တပည့်တော်မှဒီတက်မှမြန်မာပြည်မရောက်နိုင်တော့ဘူးဆိုပါတော့လက်မှတ်ရအောင်လဲလုံးလို့မရကုန်းလန်းကလည်းမသွားရဆိုရင်ဒီကလကတလာရတာဘာအကျိုးထူးသေးလဲဖုံဖုံပြကိုတိန်နာယုံတို့ကလက်မှတ်မရတော့တာကလကတကြာရင်ဖြစ်တဲ့နည်းနဲ့ရအောင်လုပ်မယ်မရရင်ကုန်းလန်းကရအောင်ပို့မယ်ဆိုခုတော့လက်လျှော့ပြီးမပို့နိုင်လို့တပည့်တော်မှအပူမရှာပဲဖြစ်အောင်သွားတော့မယ်ဆိုတော့လည်းမဟုတ်ရဘူးဆိုရင်တေဖို့သာကောင်းတော့တာပဲဟုပြောရင်မျက်ရည်များပင်လည်း၍လာလေတော့သည်တော်တော့ကနေတာဖြစ်တဲ့နည်းနဲ့ငါပို့မယ်လို့ဆိုထားတဲ့ဂတိကိုငါခုထိမဖြတ်သေးဘူးဒီနေ့မျိုးတဲသွားတာလေဒီကိစ္စပဲဒီနေ့သိရတာဆိုရင်နောက်လာဆင်းရင်ကိစ္စပြီးဖို့ပဲဒါပေမဲ့နင့်ကြည့်ရတာဒီလောက်တောင်ဆိုင်းနေခြင်းပုံမပေါ်ဘူးနောက်ဆုံးကုန်းလန်းကပဲဖြစ်ဖြစ်ပို့ဖို့ပါပဲငါကြံထားတာပါပဲเนาะနင့်အသက်အရွယ်နဲ့မိန်းကလေးနုနုနဲနဲနဲ့ဖြစ်မှာဖြစ်ပါမလားသွားမှာသွားနိုင်ပါမလားဆိုတာတွေးပြီးတော့လေချောင်းရေချောင်းကဖြစ်အောင်ငါစူးစမ်းနေတာမိငါဒီလောက်အကြာကြီးမနေနိုင်ဘူးဆိုရင်တော့သဘောပဲဒါပေမဲ့ခုမှတွေးတဲ့စစ်လူမျိုးတွေနဲ့တော့မထဲလိုက်နိုင်ပါဘူးနင်လိုက်သွားလို့သူစုံတစ်ခုဖြစ်ရင်ငါမှတာဝန်မကင်းဘူးအဲ့ဒီတော့နင်သွားကျင်နေဆိုရင်ကုန်းလန်းကပဲငါလိုက်ပို့ပေးမယ်ကဲဒါတဲ့တော့ငါမတက်နိုင်တော့ဘူးဖုံးတော်ကြီးဒီသူ့စိတ်ထဲရှိသမျှကိုထုတ်ပြောရင်ကနေတာအလိုအတိုင်းကုန်းလန်းကသွားလို့ကသူကိုယ်တိုင်ပင်လိုက်ပို့တော်မူအကြောင်းပြောရာကနေတာအတွေ့ရုတ်တရက်ဝင်းသာသွားလေသည်သို့တော့နက်နက်နဲနဲတွေးကမိမိအတွက်ကုန်းလန်းဖြင့်အစင်းရဲခံပို့ရမည်ဖုံးတော်ကြီးကိုတနာရီသွားပြန်လေသည်ဒီလိုဆိုဖုံဖုံကနေတာအတွက်တိတ်ဆင်းရဲတော့မှာပဲဖြစ်ချင်တာဖြစ်ပါစေဖုံဖုံလိုက်ပို့မနေပါနဲ့တော့အသာနေစမ်းဆင်းရဲတာချမ်းသာတာငါတို့အဖို့ဘာမှအကြောင်းမဟုတ်ဘူးအေးအေးသာနေမနေ့ပြန်တော့မဖြစ်သေးဘူးဂျားတရက်နေပြီးတပတ်ခါလောက်မှကလကတားကထွက်မယ်ဒါပဲမှတ်ထားကဲသွားတော့ကနေတာမှာမြည်တို့မှပြန်လဲလျှောက်ထားမနေတာတော့ပဲဒီအဖို့မှာဖုံတော်ကြီးလိုက်ပို့ပေးလျင်ပေးမပေးလျင်လည်းဖြစ်တယ်လို့ကြုံရနှင့်မြမပြီးအရောက်သွားတော့မည်ဆဲဆဲပင်ဖြစ်၏ဖုံးတော်ကြီးအနေနဲ့လည်းဤအခြေအနေအထိတာဝန်ယူခေါ်ဆောင်လာခဲ့ပြီးမှမျက်နှာစိမ်းအခြားသူများနှင့်ထဲလိုက်ရမည်ကိုမြည်တို့များစိတ်မချနိုင်တာဝန်မဲ့မပြုနိုင်ဟုဒီမှာမှန်ကန်သောလမ်းနန်းစဉ်တွင်ဖြစ်သည်မိမိအတွက်မြမပြည်မရောက်မချင်းလမ်းတစ်ချောင်းလုံးဒုက္ခကြာရှည်ခံရမည်အတူတူညံ့ညံ့ဒုက္ခအေးရမည်ဤနည်းဤပုံဖြစ်သလိုအမြန်လိုက်ပို့ပါမှအချိန်တိုတိုနှင့်ခရီးရောက်ခါမကြာမီဒုက္ခအေးရဖို့ရှိတော်သည်တို့နှင့်တုံနှွေးနှွေးဖြစ်နေရသောကိစ္စတရက်မှာအေး၍သွားရပြီတော်သည်နောက်တစ်နေ့တွင်လာ၍ခေါ်သောစ
ပြုမျိုးကြီးများနှစ်ဦးအားကျင့်တဲ့လောက်အောင်အကြောင်းဆုံးပြောပြ၍ပြင်ဆင်ပွဲစီစဉ်များကိုပြင်ဆင်လျက်တောင်းအချိန်ကိုသာငန်းနေနေတော့၏အပိုင်း၆ကတော့ဒီမျှပဲဖြစ်ပါရဲ့ရှင်နောက်ထပ်အပိုင်း၇မှာပြန်ဆောင်ကြမယ်နော်ဘီဗီယာကင်းဝေးကြပါစေကလစ်ကာတို့၏